ဒီနေ့ဗီဒီယိုမှာတော့ကျွန်တော် YouTube channel ရဲ့ community tab မှာဓာတ်ပုံတွေစာတွေအပြင်ဗီဒီယိုဖိုင်လေးတွေကိုဗီဒီယိုဖိုင်တော့မဟုတ် GIF ဖိုင်လေးတွေပေါ့နော် GIF ဖိုင်လေးတွေကိုဘယ်လိုမျိုးတင်ရမလဲဆိုတော့ကျွန်တော်ဒီဗီဒီယိုမှာပြပြအောင်မှာဖြစ်ပါတယ်ဟဲ့အားလုံးပဲမြင်လာပါကျွန်တော်ရဲ့ Sukhet Backpack ဆိုတဲ့ YouTube channel လေးကနေပြီးတော့ပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel လေးကတက်ပုံဗီဒီယိုနဲ့ပတ်သက်တဲ့အကြောင်းအရာတွေ Photo Editing Video Editing Tutorial တွေ YouTube Video Create လုပ်တဲ့အကြောင်းတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ channel လေးဖြစ်တဲ့အတွက်ဒီကြောင်းအရာနဲ့ပတ်သက်ပြီးစိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ channel လေးကို Subscribe လုပ်ထားလို့ရပါတယ်ဒီ video ကိုအဆုံးသတ်ကြည့်ပြီးတော့ကုတ်အတွက်ကြိုးစုံတစ်ခုရှိရဆိုရင်ကျွန်တော်ရဲ့ video လေးကို Like click ပေးခဲ့ပြီးလို့ရပါတယ်ဒီနေ့ video ကတော့ကျွန်တော်တို့လို YouTube မှာ video တင်တဲ့ YouTuber တွေဖြစ်ပါတယ် YouTuber တွေထဲမှာ subscriber 900အထက်လောက်ရှိတဲ့လူတွေအတွက်ဆိုရင်ပို့ပြီးတော့မှတ်ပါလိမ့်မယ်ဒီနေ့ဗီဒီယိုမှာတော့ကျွန်တော် YouTube channel ရဲ့ community tab မှာ GIF file လေးတွေကိုဘယ်လိုမျိုးတင်ရမလဲဆိုတော့ကျွန်တော်ဒီဗီဒီယိုမှာပြပြအောင်မှာဖြစ်ပါတယ်အဲ့ဒီအကြောင်းမပြောခဲ့ကျွန်တော် community tab ဆိုတာဘာလဲဆိုတာလေးကိုကျွန်တော်အရင်ဆုံးရှင်းပြမယ်မသိသေးတဲ့လူတွေလည်းသိသွားမှာပေါ့နော်သိပြီးသားလူတွေက how to create ဆိုတဲ့ chapter လေးကိုကျွန်တော်ကြည့်လို့ရတယ်ကျွန်တော်ဒီအောက်မှာ chapter လေးခွဲပေးထားတယ်ဒီလိုမျိုး chapter ခွဲနေမသိသေးဘူးဆိုရင်လည်းကျွန်တော်ဒီပေါ်လေးမှာ link လေးတွေပေးထားမယ်အဲ့ဒီမှာတော့ကြည့်လို့ရတယ်ကျွန်တော်များများက YouTube မှာ video တွေပဲတင်လို့ရတယ်လို့ထင်ကြတယ်တကယ်တော့ YouTube မှာ video တွေအပြင်ဓာတ်ပုံတွေစာတွေပါတင်လို့ရတယ်နောက်ဆုံးဘိုင်းလေး story ပေါ့နော် story ပါတင်လို့ရတယ်ဒါပေမဲ့ YouTube က Facebook လိုမျိုး user တွေအားလုံးကိုအဲ့ဒီ feature တွေအကုန်လုံးပေးမတော့ဘူး YouTube မှာ video တွေဖန်တီးပြီးတင်တဲ့လူတွေကိုပဲအဲ့ဒီ feature တွေပေးတော့မှာဖြစ်ပါတယ်အဲ့ဒီမှာလည်းကိုရရှိတဲ့ subscriber ပေါ်မူတည်ပြီးတော့ရရှိတဲ့ feature တွေကလည်းမတူပါဘူးကိုယ့်ရဲ့ channel က subscriber 900ရပြီဆိုရင် community tab ဆိုတာလေးကိုပွင့်ပြီးအဲ့ဒီမှာပုံတွေစာတွေ link တွေ share လုပ်ရပြီပေါ့နော်ဒီ video ကြီးတော့မဟုတ်ဘူးနော်ဒီဘက်လောက်နေပြီဆိုရင်ကျွန်တော်တို့ဒီ video တင်တဲ့နာမှာ create post ဆိုတာလေးပေါ်ပြီအဲ့ဒီကနေကျွန်တော်တို့ Facebook လိုပဲ status တင်လို့ရမယ်ဓာတ်ပုံတင်လို့ရမယ်ကျွန်တော် YouTube link တွေပြန် share လုပ်ရမယ်ပေါ့နော်ကျွန်တော်တို့ကဆိုရင် subscriber 1000ပြည့်မှကျွန်တော်ပုံတင်လို့ရတာပေါ့နော်အခုကသူက subscriber 5000ဒီ short လိုက်တဲ့အတွက်ကိုယ့်ရဲ့ channel မှာ subscriber 5000ရှိပြီဆိုတာနဲ့အဲ့ feature ကိုသုံးလို့ရပြီဒီမှာနောက်တစ်ခုထပ်ပြောပြမယ် my day ပေါ့နော် my day ကကြတော့ကျွန်တော်တို့ subscriber 1000ကျော်မှရတာပေါ့နော်ကျွန်တော်တို့ကလည်းဒီ story subscriber 1000ကျော်ပြီးချက်ချင်းမရဘူးဒီဘက်လောက်ဆောင်ပြီးတော့မှကျွန်တော် story တင်လို့ရတယ်ပေါ့နော်โอเคဒီနေ့ဗီဒီယိုရဲ့အဓိက topic tutorial လေးကိုကျွန်တော်ပြန်သွားမယ်ကျွန်တော် subscriber 900ပြည့်ပြီဆိုရင်ကျွန်တော် create post ကနေပြီးတော့ကျွန်တော် status တင်လို့ရမယ်ဓာတ်ပုံတင်လို့ရမယ် YouTube link တွေသွား share လို့ရပါတော့အဲ့မှာဓာတ်ပုံတွေစားတဲ့အပြင်ကျွန်တော်အခုဒီမှာပြထားတဲ့ role လေးပေါ့နော် video တော့မဟုတ်ဘူး gif file လေးပေါ့နော်အဲ့ဒါလေးကိုဘယ်လိုမျိုးတင်ရမလဲဆိုတော့ကျွန်တော်ပြောပြမယ်နမူနာကြည့်ရင်လည်းဆိုရင်ကျွန်တော် channel ရဲ့ community test တွေမှာအဲ့ဒါလေးသွားကြည့်လို့ရတယ် duration ကတော့အကြာကြီးတင်လို့မရဘူးပေါ့နော်5စက္ကန့်6စက္ကန့်စာလောက်ပဲတင်လို့ရတယ်ဒီမှာအဲ့မှာ looping ပတ်ပါဆိုတော့နော်အဲ့ဒီတော့ကျွန်တော်ကိုတင်ချင်တဲ့ role လေးကိုအရင်ဆုံး video လေးတစ်ခုဖန်တီးထားဖို့လိုတယ်အဲ့ကျွန်တော် video တစ်ခုအရင်လုပ်မယ်ကိုကြိုက်တဲ့ editing software နဲ့လုပ်လို့ရရပါတော့။ Okay ကျွန်တော်ဒီ video လေးကိုကျွန်တော်ရေသုံးဒီ9စက္ကန့်စာတော့ကျွန်တော်ပိုင်းလိုက်ပါမယ်နော်။ဒါတို့ကျွန်တော် export ထုတ်လိုက်မယ်။အခုဆိုကျွန်တော် video file ရပြီပါနော်။အဲ့ဒီ video file ကြီးကိုတော့ community test မှာသွားတင်လို့ရမှာပေါ့နော်။ကျွန်တော် gif file ကြောင်းမို့အတွက်ကျွန်တော် app လေးတစ်ခုလိုမယ်။အဲ့ဒီ app လေးရဲ့နာမည်က gif လို့ခေါ်တယ်။ Play Store မှာအလွယ်တကူ download ချလို့ရတယ်။သူက free ပဲ။ gif ဆိုတဲ့ application လေးပေါ့နော်။ကျွန်တော်ဒီမှာ update မတင်ရသေးဘူး။ကျွန်တော် update တင်နိုင်အောင်မယ်။ตุ้มมาเลยอติ่นหลบปีดาเทมเพลต GIF file นี่อันตรายရှိတယ်ဗောနော်ဒါသူတို့လောက်ထားတဲ့ GIF file တွေအများကြီးရှိတယ်ဒါလေးတွေကျွန်တော်တို့ယူသုံးလို့ရတယ်အဲ့ဒါတွေတော့ကျွန်တော်မရှင်းပြတော့ဘူးဗောနော်အဓိကကျွန်တော်တို့ video file လေးကို GIF လောက်ဖို့အတွက်ကျွန်တော်တို့ဒီမှာ create ဆိုတာနှိပ်လိုက်မယ်အဲ့ဒီဘက် GIF ဘေးနားမှာခုနကျွန်တော်တို့6စက္ကန့်9စက္ကန့်သာလောက်ဖြတ်ထားတဲ့ video လေးကိုထည့်လိုက်ဗောနော်ဒီမှာသူက 6.5 စက္ကန့်ထိရတယ်ဒီမှာကျွန်တော်တို့မှာပုံမှန်မှာစာရေးကြည့်နေဆိုရင်ဒီမှာထည့်ရေးလို့ရသေးတယ်ဒီမှာကျွန်တော်စာပြင်ရေးလို့ရတယ်။ဒါရောက်ကိုယ့်ကိုကလေးကြည့်ပါနော်။အဲ့ဒီမှာအဖက်လေးတွေပြန်ထည့်လို့ရတယ်ပါနော်။ကျွန်တော်စိတ်ကြိုက်ကလေးပြီးပြီဆိုရင်ပြန်ညားလေးနေလိုက်။ဒါသူ GIF file လုံးနေပြီပါနော်။အဲ့တော့ခဏစောင့်ပေးရတယ်။ပြီးဒီဘက်မှာ save gifts ဆိုတာလေးကိုနှိပ်လိုက်ပါ။ဒါဆိုရင်ရပြီ။အဲ့မှာ save video နဲ့ save gifts ဆိုတာရှိတယ်။ဒါကျွန်တော် save video နှိပ်လို့မရဘူး။ကျွန်တော် save gifts ဆိုတာလေးကိုနှိပ်လိုက်ပါ။ဒါဆိုရင်ကျွန်တော်တို့မှာ GIF file လေးလုပ်ပါကြီးအဲ့တော့ကျွန်တော် GIF file လေးလုပ်ပြီးပြီဆိုရင်ကျွန်တော် YouTube မှာသွားတင်မယ်ဒီမှာအဲဒီက create post နှိပ်လိုက်မယ်တော့ဓာတ်ပုံတင်လို့ပဲဒီမှာဒီရှေ့ဆုံးပါပေါ့နော်ကျွန်တော်ခုနကကျွန်တော် GIF file လေးကိုရွေးလိုက်ရင်ဒီပုံမှာကိုရေးချင်တဲ့စာရေးပါနော်ကျွန်တော်တို့ဒီမှာ tutorial လို့ပဲရေးလိုက်မယ်တခဏတော့စောင့်ပြရဲပေါ့နော်ဒါ post ဆိုတာပို့လိုက်ရပြီโอเคကျွန်တော်ဒီမှာတွားကြည့်လို့ရပြီဒါဆိုရင်ကျွန်တော် community မှာ video လေးတင်လို့ရပြီပေါ့နော်โอเคအဆင်ပြေမယ်လို့ခွန်တင်ပါတယ်ဒီ video လေးအချိုးရှိရဆိုရင်ကျွန်တော်ရဲ့ video လေးကို like click ပေးလို့ရပါတယ်ကျွန်တော်နောက်ထပ် video တွေမှာပြန်တွေ့ပါမယ်